Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေမိတ်ဆွေတို့ပြန်လည်ကြိုဆိုလိုက်ပါရစေဗျာ Okay ဒီနေ့ video လေးမှာတော့မိတ်ဆွေတို့ကျွန်တော် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ mobile legend တန်းမှာကျွန်တော်တို့ဒီเนาะကျွန်တော်တို့ရဲ့ဒီ profile avatar ပေါ့เนาะကျွန်တော်ဒီအပေါ်ကိုချိန်လို့မရတဲ့ပြဿနာပေါ့เนาะကျွန်တော် error တက်နေပြီးတော့ကျွန်တော်တက်ဖို့ချိန်လို့မရတဲ့ပြဿနာကိုဘယ်လိုဖြေရှင်းမလဲဆိုတော့ကျွန်တော်ဒီနေ့ video လေးမှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဗျာ Okay ဒါဆိုရင်မိတ်ဆွေတို့ကဒီ video လေးကို TikTok မှာကြည့်နေဆိုရင်ကျွန်တော်ရဲ့ဒီ profile လေးကိုလာပြီးတော့ကျွန်တော် YouTube icon လေးကိုနှိပ်ပြီးတော့ဝင်လိုက်မှာဆိုရင်ဒါကျွန်တော်ရဲ့ channel ထဲမှာဒီ video ကိုတွေ့ရမှာဖြစ်ပါတယ်ဗျာ Okay ဒါဒီ video ကိုဒါကျွန်တော်အပြည့်အစုံ YouTube ထဲမှာပဲတင်ထားပေးရဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော်တို့စီလေးကိုအခုပဲဆက်လိုက်ကြအောင်ဗျာဒါဆိုရင်ကျွန်တော်ဒီနေ့ပြပြမှာတော့ဒါเนาะဒီ mobile legend ရဲ့ဒီနားမှာ profile change လို့မရတာပေါ့เนาะ Okay profile change လို့မရဘူးဆိုတော့ကျွန်တော်ဒီနေ့မှာတော့ကျွန်တော်နီလန်းနှစ်ခုနဲ့ပြပြပေးသွားမှာဖြစ်ပါတယ်ဗျာเนาะ Okay ဒီနီလန်းနှစ်ခုနဲ့မိတ်ဆွေတို့လုပ်လိုက်မယ်ဆိုရင်ဒါမိတ်ဆွေတို့ရဲ့ဒီ error လေးကိုဒါ fix တောင်းမှာဖြစ်ပါတယ်ဗျာเนาะ Okay ဒါဆိုရင်ကျွန်တော်ကဒီပထမဆုံးနီလန်းကတော့ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် avatar change နေပေါ့เนาะ change avatar ကျွန်တော်ဒီမှာဗျာကျွန်တော်ရဲ့ဟိုကတော့ cool down ဖြစ်နေတယ်เนาะကျွန်တော်ရဲ့ဒီ profile ကကျွန်တော်ရဲ့ profile ကဒီမှာ cool down ဖြစ်နေလို့ကျွန်တော် change လို့မရတာပေါ့เนาะ Okay ဒီမှာကျွန်တော် cool down ဖြစ်နေလို့ကျွန်တော်ဒါမိတ်ဆွေတို့တော့ change မပြတော့ဘူး Okay ဒီမှာကျွန်တော်ကမိတ်ဆွေတို့ဒီမှာတက်မဲ့ error ဘာ error လဲဆိုတော့ကျွန်တော်သိရပေါ့เนาะဒါကျွန်တော်တရားရောက်ဒါဒီမှာလုပ်ခဲ့ဒါအကူအညီပေးခဲ့ဘူးတယ်ပေါ့เนาะ Okay အဲ့ဆိုကျွန်တော်ဘယ်နာဘာဖြစ်နေလဲဆိုတော့ဒီနားမှာပေါ့เนาะကျွန်တော်တို့ဒီ custom ပေါ့เนาะ custom မှာကျွန်တော်တို့ဒီပါလာတဲ့ကျွန်တော်တို့ဖုန်းမှာပါလာတဲ့ဒီပေါ့เนาะ gallery ပေါ့เนาะကျွန်တော်တို့ဖုန်းမှာပါလာတဲ့ဒီ gallery error ကြောင့်လည်းဖြစ်နိုင်တယ်ပေါ့เนาะ Okay အဲ့ gallery error ကြတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ဒီ gallery ကိုအဲ့ gallery ထဲမှာကျွန်တော်တို့ဖွင့်လိုက်မှာဆိုလို့ရှိရင်ဒီ photo ကကျွန်တော်တို့မှာ crop လုပ်လို့မရတာ ਨੇ ဒါကျွန်တော်တို့အဲ့နောက်မှာ error တက်တယ်เนาะအဲ့နောက်မှာကျွန်တော်တို့ဒီတခုဖြစ်သွားတာပေါ့เนาะဒီ photo ဒီ gallery ကြောင့်ပဲကျွန်တော်တို့ဒီနားမှာတင်လို့မရတာလေဖြစ်နိုင်တယ်ပေါ့เนาะ Okay အဲ့တော့မိတ်ဆွေတော့ဘာလုပ်ဖြစ်လဲဆိုရင်ကျွန်တော်တို့ဒီ custom မှာရှိရကျွန်တော်တို့ဒီ video မှာရှိရဖုန်းမှာပါတဲ့ဒီ gallery ကိုကျွန်တော်တို့မသုံးဘဲနဲ့ကျွန်တော်တို့ဒီဘေးနားမှာကျွန်တော်တို့ဒီ third party application လေးတစ်ခု download လုပ်ရတယ်ဗျာ Okay အဲ့ third party application လေးရနေပြီးတော့အဲ့ gallery ကိုမိတ်ဆွေတို့ install တင်ပြီးတော့အဲ့ gallery ရနေပြီးတော့ဒါမိတ်ဆွေတို့ photo ကိုဒီ choose လုပ်ပေးလိုက်ပေါ့နော် photo ရေးပေးလိုက်ပေါ့နော်အဲ့ gallery ရနေပြီးတော့မိတ်ဆွေတို့ပါတဲ့ original app တွေကို original gallery မသုံးမဲနဲ့ပေါ့နော်ဒီမှာမိတ်ဆွေတို့ပုံရေးမိတ်ဆွေတို့တည်ပါတယ်အဲ့မှာ gallery ရေးခိုင်းတာပေါ့နော် app တစ်ခုရေးခိုင်းအဲ့မှာကျရင်မိတ်ဆွေတို့ photo ဒီ photo view တဲ့ဒီ gallery ကိုဒါမိတ်ဆွေဦးကျွန်တော်ပြောမယ်ဒီ gallery ကိုရွေးပေးရပေါ့နော် Okay အဲ့ဆိုကျွန်တော်ဒီ Play Store ထဲသွားလိုက်မယ်ဘယ် photo gallery ကိုမိတ်ဆွေတို့သုံးကြမလဲဆိုရင် Play Store မှာကျွန်တော်ပြောပြမယ်ဗျာOkay ဒါဆိုရင်မိတ်ဆွေတို့ Play Store ရောက်လာပြီဆိုတော့မိတ်ဆွေတို့ရိုက်ရှာလိုက်ရမှာ photo gallery ပေါ့နော် PHOTOGALLER ပေါ့နော် photo gallery တို့မိတ်ဆွေတို့ရိုက်ရှာလိုက်တယ်ဆိုတော့ ਨੇ ဒါကဒီမှာအများကြီး photo gallery app တွေအများကြီးပေါ့နော်ဒါကြိုက်တာသုံးပေါ့နော်ကြိုက်တဲ့ app ကိုသုံးလို့ရတယ် Okay အဲ့ app တွေအကုန်လုံးအလုပ်လုပ်တယ်နော်ဒါမိတ်ဆွေတို့ကြိုက်တဲ့ app ကိုသုံးလိုက်လို့ရှိရင်ဒါတခုအဲ့မှာကြိုက်တဲ့နော်တခု down ပြီးတော့ဒါမိတ်ဆွေတို့ install တင်ပေးရမှာဖြစ်ပါတယ်ဗျာ Okay ဒါတော့ကျွန်တော်ဒီကတော့ဒီမှာကျွန်တော်ဗာလေးသုံးမလဲဆိုရင်ဒါနော် rating ကောင်းတဲ့ app လေးတခုလောက်သုံးလိုက်မယ်ဗျာ Okay ဒါကတော့မိတ်ဆွေတို့ဒီမှာကြိုက်တာသုံးပါအမှနားမှာတော့နော်ကျွန်တော်ဒီ gallery new လေးကိုကြိုက်တယ်ဒီကောင်လေးသွင်းလိုက်မယ်နော်ဒါတော့မိတ်ဆွေတို့ဒီနားမှာကြိုက်တဲ့ဒီ gallery လေးကိုကြိုက်တယ်သုံးလိုက်ပေါ့နော် Okay ဒါဆိုမိတ်ဆွေသွင်းလိုက်ပေါ့နော်သွင်းလိုက်ပြီဆိုရင်သူကဒီမှာဒီ app ထဲဒီကျွန်တော်တို့ဖုန်းထဲမှာဝင်လာတဲ့အတွက်ကြောင့်မလို့မိတ်ဆွေတို့မှာဖုန်းကြီးတဲ့အခါကျရင်ဒီ app ကလည်းလာပြမယ်နော်ဘယ် app ထဲကနေကျွန်တော်ပုံကြီးမှာလဲပေါ့နော်အဲဆိုဒီ app ထဲကနေပုံကြီးလိုက်ပေါ့အဲတော့ကျရင်ဒါဒီ error ကို fix နိုင်ပါတယ်ဗျာ Okay ဒါနဲ့ဒီလမ်းလေးရတဲ့ဒါမိတ်ဆွေတို့ဒါတော်များနဲ့အဆင်ပြေတယ်နော် Okay ဒါဆိုရင်မိတ်ဆွေတို့ဒီလမ်းနဲ့မရသေးဘူးပေါ့နော်ဒါမိတ်ဆွေတို့ရဲ့ဒီအကောင့်ကဒါချင်းလို့လည်းမရသေးဘူး Okay အဲဆိုဘယ်လိုလုပ်မလဲပေါ့နော် Okayဒါတော့ gallery သွင်းပြရနော် gallery သွင်းလိုက်လို့ဆိုတော့အကောင့်မှာဒါပို့ချင်းလို့ရှိရင်ဒီ gallery ကိုဒါလူကလာတောင်းမှာပေါ့နော်အဲဆိုရင် gallery ရေးခိုင်းတဲ့ခါကျရင်ကျွန်တော်တို့ဖုန်းမှာပါတဲ့ဒီရေးကျွန်တော်ဖုန်းမှာပါတဲ့ဒီမှာကျွန်တော်ဖုန်းမှာပါတဲ့ဒီ gallery ကိုမသုံးဘဲနဲ့ဒါမိတ်ဆွေတို့ကဒီအခုအသစ်သွင်းထားတဲ့ gallery သုံးပေးလိုက်ပါဗျာ Okay အဲဆိုရင်လည်းဒီ error လေး fix နိုင်ပါတယ်ဗျာ Okay ဒီလမ်းလေးကလည်းဒါမိတ်ဆွေတို့အဆင်ပြေအောင်မယ်ဒါပေမဲ့ဒီလမ်းလေးလည်းမရသေးဘူးပေါ့နော်ဒါမိတ်ဆွေတို့ error ဆက်ရှိသေးတယ်ဆိုရင်တော့အခုဒီလမ်းနဲ့လုပ်ကြည့်ပါဗျာဒါတော့မရောက်ဆိုတာမရှိပါဘူးအဲဒီလမ်းကတော့ဗာလဲဆိုရင်ကျွန်တော် setting နဲ့ကိုသွားအောင်ပါဗျာ setting နဲ့ကိုသွားပြောလို့ရှိရင်ကျွန်တော်ပြောမယ်ဒီ option လေးကိုသွားအောင်ဖြစ်ပါတယ်ဗျာ Okay အဲ့ဒါတော့ developer option ပါဗျာ Okay နော်ဒါ developer option နဲ့ကနေပြီးတော့ဒါမိတ်ဆွေတို့ setting တစ်ခုကိုပိတ်ပြင်မှာဖြစ်ပါတယ်ဗျာအဲ့ setting ကြောင့်ဒါမိတ်ဆွေတို့ရဲ့ဒီပုံကတင်လို့မရတာဖြစ်နိုင်ပါတယ်အခုနဒီ setting ကြောင့် app ကြောင့်မဟုတ်လို့ရှိရင်ဒီ setting ကြောင့်ပေါ့နော် Okay အဲ့နှစ်ခုပဲရှိပါတယ်ဗျာအဲ့နှစ်ခုကိုလုံးနိုင်မှာဆိုတော့ဒါမျိုးစီတို့ရဲ့ဒီ error ကိုဖြေရှင်းနိုင်မှာ Okay ဒါဆိုကျွန်တော်ဒီ about phone နဲ့တွားလိုက်မယ်ဗျာဒီကျွန်တော် developer option ကိုတော့ခေါ်ဖို့တဲ့ developer option ကတော့ကျွန်တော်ဒီ about phone နဲ့မှာလာပြီးမှခေါ်လို့ရှိရင်မရဘူးเนาะ Okay အဲ့တော့ကျွန်တော် about phone နဲ့ကိုလာလိုက်လာပြီးလို့ရှိရင်ကျွန်တော်ဘာလုပ်ကမလဲဆိုရင် MIUI version ပေါ့နော် Okay MIUI version 566ချက်လောက်ပေါ့ Okay 566ချက်လောက်ခောက်လိုက် Okay ကျွန်တော်တို့ developer option ဖွင့်ထားပြီးသားဒါမိတ်ဆွေတို့566ချက်လောက်ခောက်လိုက်လို့ရှိရင်ဒါ developer option ပေါ့ UI developer လို့ပြလိမ့်မယ် Okay အဲ့ဒါရပြီမှာစာတန်းလေးတွေ့ရနော် Okay ဒါကျွန်တော်တို့ငကိုတွေက developer ဖြစ်ပြီးသားလို့ပြနေတာ Okay ဒါဆိုကျွန်တော်တို့ developer option ကိုအောက်မှာရှာလိုက်ပေါ့နော်အဆုံးမှာရှိရဗျာဒီမှာလဲဆိုရင်ဒီ additional setting ထဲမှာရှိပါတယ်ဗျာ Okay ဒါကတော့ကျွန်တော်တို့ဒီ font လုံးနဲ့တစ်လုံးကတော့ setting လေးကတော့နေရာအထားနေရာတော့ဒါနည်းနည်းလေးကွဲပြားမှုရှိအောင်ရှိနိုင်တယ်ဒါပေမဲ့မိတ်ဆွေရဲ့ဒီ setting ကတော့ developer option ပါပဲဖုန်းထဲမှာပါပါတယ်ဗျာ common control ကလည်းကျွန်တော်ဒီ about phone ထဲကနေပြီးတော့အဲဒီ version ကိုနှိပ်လိုက်တာနဲ့ဒါသူက566ကိုနှိပ်လိုက်တာနဲ့ပေါ်လာမှာဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော် additional setting နဲ့တွားမယ်ပြီးရင်ဒီမှာ developer option ကိုဆက်ရှာ
okay ဒီမှာနော် developer option ရှိပါပြီ okay ဒီ option လေးပါဗျာ okay ဒီထဲမှာရောက်ပြီဆိုတော့လည်းဒါမိတ်ဆွေတို့လက်ကိုငင်းထားအောင်ဖြစ်ပါတယ်ဗျာနော် okay ဒီမှာဘာဖြစ်လဲဆိုတော့ဒီ setting တွေကအရင်ရေးကြည့်တယ်တောင်းနေပြီဆိုတော့လည်းမိတ်ဆွေတို့ဖုန်းကဘယ်မှာဖြစ်ကုန်မှာဒါလုံးဝသိကြတယ်အဲ့မှာကျွန်တော်လုံးဝမလိုအပ်တဲ့ setting ကိုတော့မနှိပ်ပါနဲ့ okay နော်ဒါမိတ်ဆွေတို့သိရင်တော့လုပ်တာဘာမှဖြစ်ပါဘူးမသိဘဲနဲ့ဒီ setting တွေပါ click မှဆိုရင်တော့ဒါဖုန်းလုံးဝဒါissue ရှိနေတယ်ပေါ့နော် okay ဒါဆိုကျွန်တော်ဒီမှာကျွန်တော်ပိတ်ခင်းတဲ့ setting ကဘာ setting လဲဆိုရင် MIU optimization မှာပါ okay အဲ့ setting ကဘယ်နားမှာရှိလဲဆိုကျွန်တော်လိုက်ရှာလိုက်မယ် okay ကျွန်တော်ရှာပြခိုင်းနော် okay MIU optimization ဆိုတဲ့ setting မှာအောက်ဆုံးမှာဒီဟုတ်တယ် okay ဒီမှာနော်ဒီမှာ MIU optimization မှာဗျာအောက်ဆုံးမှာရှိပါတယ် okay ဒီမှာနော်သူကတော့ဒါဖွင့်လာတယ်ပေါ့နော်ကျွန်တော်ဖွင့်လာတယ် okay အဲ့ကောင်ဖွင့်လာလို့ရှိရင်ဒါမိတ်ဆွေတို့ပုံလုံးဝတင်လို့ရမှာမဟုတ်ဘူးပေါ့နော် okay အဲ့လို့ရှိရင်ဒါလူတန်းတော့မဟုတ်ဘူးပေါ့နော်ဒါမိတ်ဆွေ error ဖြစ်တဲ့လူတွေတော့ပြောရပါ error ဖြစ်တဲ့လူတွေတော့ဆိုရင်တော့ဒီ optimization လေးကိုပိတ်ပေးရမှာဖြစ်ပါတယ် okay ဖွင့်ခိုင်းတာမဟုတ်ပါဘူးဒါဒီ optimization ကိုဒါပိတ်ပေးရမှာဖြစ်ပါတယ်အဲ့ဒီမှာဒါမိတ်ဆွေတို့ error ကိုဖြေရှင်းနိုင်မှာဖြစ်ပါတယ်ဗျာ okay ဒါဆို accept လုပ်လိုက်ပြီနော် okay ဒါဆိုတော့ဒီနည်းလမ်းလေးနဲ့ဒါမိတ်ဆွေတို့ရဲ့ဒီerror ကိုဖြေရှင်းနိုင်အောင်မှာဖြစ်ပါတယ်ဗျာ okay ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ okay ဒီနေရာမှာကျွန်တော်တခုပြောချင်တာဒီနည်းလမ်းလေးလုပ်လိုက်ပြီဆိုတော့လည်းဒါမိတ်ဆွေတို့ရဲ့error ကိုဖြေရှင်းသွားနိုင်တော့မှာဖြစ်ပါတယ်ဗျာ okay ပြီးလို့ရှိရင်ကျွန်တော်ပြောချင်တာเนาะကျွန်တော်ရဲ့ဒီ error လေးကိုဖြေရှင်းနိုင်တော့ပြီဆိုရင်ကျွန်တော်ရဲ့ဒီ comment လေးမှာဝင်ရောက်ကြည့်ပေးသွားပါဦးဗျာ okay တော့ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာလည်းမိတ်ဆွေတို့ကိုဒါလုံးဝအကျိုးရှိမဲ့ဗီဒီယိုလေးတင်ပေးသွားမှာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ရဲ့ channel လေးကို subscribe လေးနဲ့ဒါမိတ်ဆွေတို့like လေးနှိပ်ပြီးတော့ပေးကြပါဦးဗျာ okay see you in next video guys peace